ကျွန်တော်ကတော့ထိုးလေမို့ပါငကမန်ကလပ်မန်နေပါဩဂလာ 你那不是去了咯，奶奶爸爸，都爱陪我咯，都爱都比你老多，记不住了不？阿老老不喜欢，爱陪都记啊，都阿大姐个，都那在当喜欢。我这前阿姐说了咯，工地一转路都没有过咯，什么嘛不路撇烂么嘞说了咯，就没地难过不都嘛，然后什么撇下来，但高中撇完咯，路上嘛。 ဒီလိုပဲပေါ့နော်မြန်မာနေထိုးမဲ့အတိုင်းပဲပေါ့ဒါပေမဲ့ကျွန်တော်ချိန်ပြီးတော့လာခွဲရှိပါဘူးဒီခုံမှုကတော့ဒါတစ်ခါမှမထိုးဘူးတဲ့အတွက်ဒီခုံမိပါတယ်ပြန်လဲပျော်ပြီးတော့လှုပ်ရှားဆေးလှုပ်ရှားပါတယ်နော်ဆေးရမ်းလှုပ်ရှားနေပါတယ်ဒီရင်ကားတဲ့တော့ပို့ပြီးတော့ဖေနီယာပို့တိုးလာတယ်လို့ပြောမှာပေါ့နော်ဒါပေမဲ့တော့ကျွန်တော်အရင်တည်းထရင်နေနှစ်ဆလောက်ပို့လို့ပါ ကျွန်တော်ပရိတ်မျောလင့်ထားရတယ်ပေါ့နော်ဒီကမ္ဘာချန်ပီယံလူပွဲကိုကျွန်တော်အတန်မှာကျွန်တော်မျောလင့်ထားတဲ့အတွက်ရန်လဲကုန်ယူပြီးလေအဲ့အတွက်ပရိတ်ကျွန်တော်ကျွန်တော်ကြိုးစားပါမှာပါဟုတ်ပါကျွန်တော်ခုလိုအားပေးနေတဲ့ပရိတ်အတွက်ကျွန်တော်ကျင့်တတ်မှုရအောင်လို့ဒီပွဲမှာကျွန်တော်အဆွမ်းကိုကြိုးစားပါမှာဖြစ်လို့